33ရင်းမြောက်အာဆီယံထိပ်သီးစည်းဝေးနဲ့ဆက်ဆက်စည်းဝေးများရဲ့ပိတ်ပွဲခန်းနာကိုနိုဝင်ဘာလ15ရက်နေ့ကပြုလုပ်ခဲ့ပြီးအာဆီယံအလှည့်ကျဥက္ကဋ္ဌနေရာကိုစင်ကာပူဝန်ကြီးချုပ်လီရှန်လွန်ကထိုင်းဝန်ကြီးချုပ်ပရာရုထန်ကိုလွှဲအပ်ခဲ့ပါတယ်။နိုဝင်ဘာလ17ရက်နေ့မှစပြီးစင်ကာပူနိုင်ငံစန်တက်စီတီကွန်ဗင်းရှင်းအန်အေဗီရှင်းစင်တာမှာပြုလုပ်တဲ့အာဆီယံထိပ်သီးစည်းဝေးနဲ့ဆက်ဆက်စည်းဝေးပွဲများရဲ့ပိတ်ပွဲခန်းနာကိုနိုဝင်ဘာလ15ရက်နေ့ညနေပိုင်းကပြုလုပ်ခဲ့တာပဲဖြစ်ပါတယ်။အဆိုပါပိတ်ပွဲခန်းနာမှာစင်ကာပူဝန်ကြီးချုပ်လီရှန်လွန်ကမေကွန်းပြောကြားခဲ့ပြီးအစည်းအဝေးကာလအတွင်းမှာခေါင်းဆောင်တွေရဲ့ဆွေးနွေးချက်များအပေါ်သုံးသပ်ရှင်းလင်းပြောကြားခဲ့ပါတယ်။အဲဒီနောက်မှာအာဆီယံအလဲကျဥက္ကဋ္ဌနေရာကိုလည်း2019အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးပွဲများကိုလက်ခံကျင်းပမယ်။ထိုင်းနိုင်ငံရဲ့ဝန်ကြီးချုပ်ဖြစ်တဲ့ပရာရုထန်ကိုလွှဲပြောင်းပေးအပ်ခဲ့ပါတယ်။33ချိန်မြောက်အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးပေါ်ဒီမှာဆွေးနွေးခဲ့တဲ့အကြောင်းအရာများအတွက်အာဆီယံဥက္ကဋ္ဌရဲ့ထုတ်ပြန်ချက်အရအာဆီယံဖွဲ့စည်းရာတာမာကြံ့ခိုင်ပြီးတိုးတက်ပြောင်းလဲမှုများနဲ့အမိလိုက်နိုင်တဲ့တိုက်မြုံတစ်ခုအနေနဲ့ကမ္ဘာတစ်ဝှမ်းနဲ့ချိတ်ဆက်မှုပုံမှုလေးနဲ့လာစေရန်လှုံ့ဆော်နေကြောင်းထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးများအားတက်ရောက်ခဲ့တဲ့ခေါင်းဆောင်များနဲ့အတူဒေတာတွင်အပါအဝင်နိုင်ငံတကာဆိုင်ရာဖြစ်စဉ်များအပေါ်မိခဲ့သူရှေ့ဆက်လှုံ့ဆော်မယ်ဆိုတာတွေကိုဆွေးနွေးခဲ့ကြောင်းသိရပါတယ်ဒါအပြင်33ချိန်မြောက်အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေအရဆက်လက်အကောင့်ထဲပေါ်သွားဖို့သဘောတူညီချက်များရရှိခဲ့ရာအာဆီယံစမတ်စီးတီးကွန်ရက်မူပေါင်းအာဆီယံအသိုက်အမြုံတိုးတက်ကြီးပွားရေးနဲ့တဘာဝပတ်ဝန်းကျင်တင့်လျော်တဲ့အလုပ်ကံခွင့်လန်းများအာဆီယံမဟာဗျူဟာ2025ရဲ့မတန်ဆန်းသူများရပိုင်ခွင့်ပုံပုံများပြလာစေရေးကုလသမဂ္ဂရဲ့ရာသီဥတုပြောင်းလဲမှုပူပေါင်းနဲ့ပတ်သက်ပြီးအာဆီယံရာသီဥတုပြောင်းလဲမှုပူပေါင်းထုတ်ပြန်ချက်ဇီဝဗေဒမတူကွဲပြားမှုများအတွက်အာဆီယံပူးပေါင်းထုတ်ပြန်ချက်အာဆီယံလူငယ်များအားအာဆီယံရာသီဥတုထိမ့်သိမ်းရေးနဲ့သဘောဝအနေနဲ့ကာကွယ်ရေးလုပ်ငန်းစဉ်များမှာပါဝင်စေရေးအာဆီယံကြီးညာချက်နဲ့အတူအာဆီယံအဖွဲ့ဝင်နိုင်ငံများကြားကောင်စစ်ဝင်ကူညီထောက်ပံ့မှုအတွက်ညွှန်ကြားချက်တို့ပါဝင်တာပဲဖြစ်ပါတယ်။အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးအဓိကအကျတဲ့အကြောင်းအရာဖြစ်တဲ့ရခိုင်ကိစ္စတွေနဲ့ပတ်သက်လို့ကတော့အာဆီယံအနေနဲ့ရခိုင်ပြည်နယ်မှာလူသားချင်းစာနာထောက်ထားမှုကိစ္စများနဲ့ပတ်သက်ပြီးမြန်မာနိုင်ငံမှာတင်ပြထားတဲ့အစည်းအဝေးခန်းစားပေါ်သုံးသပ်ဆွေးနွေးခဲ့ကြကြောင်း2018ခုနှစ်နိုဝင်ဘာလလယ်မှာစတင်ကအတီးပြူဆန်းစစ်ပြီးသား IDP များပြန်လည်လက်ခံမှုပြုလုပ်မှာကိုအတိအမှတ်ပြုကြောင်း AHA စံနာကိုရခိုင်ပြည်နယ်သို့လာရောက်လေ့လာပြီးမိသည့်နေရာမှာမိခဲ့သူလှုပ်ဆောင်ရင် IDP များပြန်လည်လက်ခံမှုလုပ်ငန်းစဉ်များအတွက်ကောင်းမွန်စေနိုင်ခြင်းရခိုင်ပြည်နယ်ဆိုင်ရာပရိပခ္ခများအတွက်ရေရှည်တည်နှက်ခံပြင်းနိုင်တဲ့ဖြည့်ရှင်းမှုတစ်ခုရရှိရေးကိုတွန်းအားပေးမှာဖြစ်တော့လေမြမအစိုးရရဲ့စ조사အထောက်အမှုများနဲ့ကုလသမဂ္ဂစတဲ့အဖွဲ့အစည်းများနဲ့အကောင်းဆုံးလက်တွဲလုပ်ကိုင်နေခြင်းကိုအတိအမှတ်ပြုကြောင်းမြမအစိုးရဖွဲ့စည်းထားတဲ့Independent Commission and Inquiry အနေနဲ့လူခွင့်ရေးချိုးဖောက်မှုများနဲ့အခြားဆွဆဲမှုတွေပေါ်အပြေမှန်ဆက်လက်ရှာဖွေပြီးတာဝန်ခံမှုများရှိအောင်လှုံ့ဆော်နိုင်မယ်လို့မျှော်လင့်ကြောင်းရခိုင်ပြည်နယ်မှာလည်းရေရှည်တည်တံ့ခံရပြီးတရားမျှတသောတိုးတက်ဖွံ့ဖြိုးမှုများပေါ်ထွက်လာမယ်လို့မျှော်လင့်တယ်လို့လည်းအာဆီယံကမှတ်ချက်ပြုခဲ့ပါတယ်